ကျွန်တော်တို့နေထိုင်ရာဒီကမ္ဘာလောကကြီးရဲ့အပြင်ဘက်လူသားတို့ရဲ့တာမန်မျက်စိနဲ့မမြင်နိုင်တဲ့ဟိုးအဝေးတနေရာမှာဘယ်အရာနဲ့မျှနှိုင်းယှဉ်လို့မရအောင်ကြီးမားခန့်ညားတဲ့တောင်မင်းတစ်တောင်ရှိနေပါတယ်။အဲ့ဒီတောင်ကိုပါဠိဘာသာဖြင့်မေရုသို့မဟုတ်တိနေရုလို့ခေါ်ဆိုကြတယ်လို့မြန်မာတို့ကတော့မြင်မိုတောင်လို့ခေါ်ပေါ်ကြီးညိုကြပါတယ်။ဒီတောင်ဟာကျွန်ုပ်တို့သိပ္ပံနိကြမြေပုံတွေပေါ်မှာရှာမတွေ့နိုင်ပေမဲ့ဘာသာရေးနဲ့စัจ java လာသဘောတရားတွေအရတော့ရုပ်ပိုင်းဆိုင်ရာရောနာမ်ပိုင်းဆိုင်ရာပါစัจ java လာတစ်ခုလုံးရဲ့ဗဟိုချက်မှကြီးပဲဖြစ်ပါတယ်။သိပ္ပံပညာထုံးကားတဲ့ဒီနေ့ခေတ်မှာလူတွေကမဲကြလိမ့်မယ်။မြင်မိုတောင်တကယ်ရှိရဲ့လားတဲ့။ဂျိုးသူတွေဒုံးပြန်တွေနဲ့ကဘာအနောင်ဓာတ်ပုံရိုက်ကြည့်တဲ့အခါမြင်မိုတောင်ကိုမတွေ့ရတာကြောင့်တန်မြရတွေဖြစ်လာနိုင်ပါတယ်။ဒါပေမဲ့ကျမ်းဂန်တွေရဲ့အဆိုအရမြင်မိုတောင်ဟာကျွန်ုပ်တို့နေထိုင်ရာဒီကဘာမြေပြင်ရဲ့အတွင်းသားမဟုတ်ပဲတီးခြားကြိုးတလုံးလိုကောင်းကင်မှာတည်နေလာဖြစ်နိုင်တယ်လို့နေရက်တွေကွာခြားပုံကိုကြည့်ရင်လဲဒီကဘာမြေနဲ့တသားတည်းမဟုတ်တာထင်ရှားနေပါတယ်။မြင်မိုတောင်ဟာကဘာပြစ်ပြီးနောက်ကဘာပြူမိုးကြီးတွေရွာသွန်းလာကနေရေတွေတဖြည်းဖြည်းခန်းချောက်ပြီးရွှင်ပြက်ချွဲရာကနေခဲပြီးထစ်ပေါ်လာတာပါ။မဟာသမုဒ္ဒရာရဲ့အထက်မှာယူဇနာ84,000မြင့်တယ်လို့ရေအောက်မှာလဲယူဇနာ84,000နှစ်ဝင်တဲ့အတွက်စုစုပေါင်းအမြင့်ဟာယူဇနာ368,000တောင်ရှိတာပါစဉ်းစားကြည့်ုံနဲ့တင်မြင်သက်ရှူမောစရာကောင်းလာပါတယ်ဒီတောင်မင်းရဲ့အံဖွာတစ်ခုကတော့အယောင်၄ပါထွက်နေတာပါပဲမြင်မိုတောင်ရဲ့အရှိတ်ဘက်ကငွေသားအတိပြီးလို့ငွေရောင်တောက်ပါနေပြီးတောင်ဘက်ကတော့မြသို့မဟုတ်ပတညာညိုကြောင့်စိမ့်လန်းဆိုပြီးတဲ့အယောင်ထွက်နေပါပဲအနောက်ဘက်ကတော့ဖာလ်သားကြောင့်ကြည်လင်တဲ့အယောင်ရှိပြီးမြောက်ဘက်ကတော့ရွှေသားအတိပြီးလို့ဝင်းဝါတောက်ပါနေပါတယ်ဒီအယောင်တွေဟတ်တဲ့အတွက်ကြောင့်လေကျွန်ုပ်တို့နေထိုင်ရာကျွန်းကြီး၄ကျွန်းဟာလေအယောင်တွေကွဲပြားနေရတာပါမြင်မိုတောင်ကြီးကိုဝန်းရံထားတာကတော့တောင်စင်9ထပ်နဲ့တီတာ9တန်ပါပဲယုကနုံဣတန္တရကရာဝိကတုဒ္ဒသနနေမိန်ဒရဝိနတကနဲ့အတ္တကန္ဒဆိုတဲ့တောင်ကြီးတွေဟာရေခွင်းကြီးတွေလို့ဝန်းရံထားပြီးအဲ့ဒီတောင်တွေကြားမှာလေလိုင်းတဘိုးမရှိငိမ့်သက်အေဂျန်လွန်းတဲ့တီတာသမှုတရားတွေရှိနေပါတယ်နေလနတ်ခတ်တွေဟာအဲ့ဒီယူကနုံတောင်ထိုက်နဲ့အမြမြင့်နဲ့ကောင်းကင်ပြင်မှာမြင်မိုတောင်တို့လက်ရရလဲပါတီတွာလာနေကြတာပါမြင်မိုတောင်ရဲ့အာလီငန်းစင်ကလည်းစိတ်ဝင်စားစရာကောင်းလာပါတယ်မြင်မိုတောင်ရဲ့ခါးပန်းစွန်းမှာရှိတော့စင်ဝင်အဆင့်90ကိုခေါ်ဆိုခြင်းဖြစ်ပြီးတရားမြင့်ကအတူရာတို့စစ်ချီလာရင်ခုခံနိုင်ဖို့အတွက်ခန္ဓာအထက်သားထောက်ထားတာပါဒီအာလင်ငန်းစင်တွေအောက်မှအထက်အဆင့်နီးထိုင်ကြပုံတွေကတော့အောက်ဆုံးအဆင့်ပထမအာလင်ဒီအဆင့်ဟာရေပြင်နဲ့အထက်မှာပေါ်နေပြီးနတ်နဂါးများနဲ့မွေမျိုးတို့နေထိုင်ကြပါတယ်ဒုတိယအာလင်ဒီအဆင့်စီလက်ပံတော်ကြီးမှာဂလုံမင်းတွေနေထိုင်ကြပါတယ်တတိယအာလင်ဒီအဆင့်တွင်ကုံပန်းဂွန်ပန်းနတ်များနေထိုင်ကြပါတယ်စတုတ္တအာလင်ဒီအဆင့်တွင်ဘီလူရခုတ်သို့မဟုတ်ရက်ခနတ်များနေထိုင်ကြပါတယ်အမြင့်ဆုံးအဆင့်ပြင်စမအာလင်ဟာမြင်မိုတောင်ရဲ့ခါးပန်းယုကနုံတောင်ရဲ့ထိုက်နဲ့အမြညီပြီးဂန္ဓပနတ်များနေထိုင်ကြပါတယ်ဂန္ဓပနတ်များဟာအာလင်9ဆင့်တွင်အမြင့်ဆုံးမှရှိပြီးတကိုယ်အကြီးဆုံးဟုကျမ်းဂန်တွေကဆိုပါတယ်ဒီအာလင်9ဆင့်ရဲ့အမြင့်ဆုံးဖြစ်တဲ့ပြင်စမအာလင်ဟာစัจ java လာကိုစောင့်ရှောက်တဲ့စတုမဟာရာဇနတ်မင်းကြီး၄ပါးဖြစ်တဲ့ဒတရထဝီရုလုကဝီရူပခနဲ့ကုဝေရသို့မဟုတ်ဝေတဝနတ်မင်းကြီးတို့ရဲ့နေရာလည်းဖြစ်ပါတယ်အာလင်အဆင့်ရှိနဂါဂလုံးကုံပန်းရက်ခနဲ့ဂန္ဓပကိုတရားမြင့်ကစောင့်အဖြစ်ချားထားကြောင်းကျမ်းဂန်တွေမှာဖော်ပြထားပါတယ်တောင်ခါးပန်းမှာတော့စัจ java လာကိုစောင့်ရှောက်တဲ့စတုမဟာရာဇနတ်မင်းကြီး၄ပါးဆမ်းမြန်းကြပါတယ်ဒတရထနတ်မင်းကြီးကအရှေ့ဘက်မှာဂန္ဓပနတ်များကိုအုပ်ချုပ်ပြီးဝီရုံလုကနတ်မင်းကြီးကတော့တောင်ဘက်မှာဂုံပန်နတ်များကိုအုပ်ချုပ်ပါတယ်ဝီရူပခနတ်မင်းကြီးကတော့အနောက်ဘက်မှာနတ်နဂါးများကိုအုပ်ချုပ်ပြီးကုဝေရနတ်မင်းကြီးသို့မဟုတ်ဝီတဝနတ်မင်းကြီးကတော့မြောက်ဘက်မှာနတ်ပီလူနတ်ဘလူးတွေကိုအုပ်ချုပ်ဆိုးဆန်ပါတယ်မြင်မိုတောင်ရဲ့အထိတ်ဆုံးမှာတော့နတ်တို့သခင်တရားမြင့်ဆမ်းမြတ်ရဲ့တာဝရိန်သာနတ်ပြန်ရှိပါတယ်အဲ့ဒီမှာ
ယူဇနာတထောင်မြင့်နဲ့ဝေဇရက်တာပြသက်ကြီးနတ်တို့ရဲ့အစည်းအဝေးကွဲတွေကျင်းပါရာထုဓမ္မဇရက်ကြီးနဲ့ကုသိုလ်ပြုရာစူလာမဏီစေရီတော်တို့တည်ရှိနေပါတယ်မြင်းမုတ်တောင်ရဲ့အရက်လေးမျက်နှာမှာကျွန်းကြီးလေးကျွန်းရှိပါတယ်အရှေ့ဘက်မှာပုပ္ပဝိရိဟအနောက်ဘက်မှာအပရဂောယနာမြောက်ဘက်မှာဥက္ကရကုရုနဲ့တောင်ဘက်မှာတော့ကျွန်တော်တို့နေထိုင်ရာဇမ်ဘူဒီပဆိုတဲ့ဇမ်ဘူဒီကျွန်းကြီးရှိပါတယ်ဇမ်ဘူဒီကျွန်းဟာတခြားကျွန်းတွေထက်အထူးခြားတာကတော့ဖျောင်းယဟန္တာနဲ့သူတော်ကောင်းတွေပွင့်ထုံးရာနိဗ္ဗာန်ကူးရာစိတ်ကန်းကြီးဖြစ်နေလို့ပါပဲမြင်းမုတ်တောင်ကိုသိဗ္ဗံနီးကြရှာဖွေရမှာမြေပုံများဂျူတိုးဓာတ်ပုံများနဲ့ဒုံးပြန်များဖြင့်ရှာမတွေ့နိုင်တာကတော့အောက်မှာပြောပြပေးမယ့်အချက်တွေကြောင့်ဖြစ်နိုင်ပါတယ်အထမကမြင်းမုတ်တောင်ဟာကျွန်တော်တို့နေထိုင်ရာကမ္ဘာမြေကြီးရဲ့အတွင်းသားဒါမှမဟုတ်မြေပြင်ပေါ်မှာတိုက်ရိုက်တည်ရှိနေခြင်းမဟုတ်ပဲမြခဏသုံးခုပေါ်တွင်တင်ထားသောအိုးကဲ့သို့တီးခြားတည်ရှိနေခြင်းကြောင့်ဖြစ်နိုင်ပါတယ်ဒုတိယကနေပြီးချက်တို့အလိုကမြင်းမို့တောင်နှင့်တောင်စိန်ခုနှစ်ထပ်တို့ဟာကောင်းကင်ပေါ်တွင်တည်ရှိနေပြီးအများထင်သလိုမြေပြင်ပေါ်မှာမဟုတ်ပဲတီးခြားကြိုတစ်လုံးလိုဖြစ်နေနိုင်ပါတယ်ကောင်းကင်မှာတည်ရှိနေမယ်ဆိုရင်တော့ကမ္ဘာမြေပေါ်မှာရှာတွေ့နိုင်မှာမဟုတ်ပါဘူးတတိယကလူပြည်မှာနှစ်90သို့မဟုတ်နှစ်100ဟာမြင်းမို့တောင်ရှိစတုမဟာရယက်နှင့်တာဝရိန်သာနတ်အေမှာဆိုတနေ့နဲ့တညံ့တာရှိပါတယ်ဒီလိုနေ့ရက်ချင်းမတူညီတာကိုထောက်ရှုနေမြင်းမို့တောင်ဟာကျွန်တော်တို့နေထိုင်ရာကမ္ဘာမြေကြီးနဲ့တသားတည်းမဟုတ်ကြောင်းယူဆနိုင်ပါတယ်စတုထာကဟိန္ဒူကျမ်းဂန်များ၏အဆိုအမြင်းမို့တောင်ဟာယူဇနာ84,000မြင်ပြီးကမ္ဘာအချင်းနဲ့85ဆခန့်ပုံမကြီးမားနေပါသည်ဒီလိုကြီးမားလာသောအတိုင်းအတာနဲ့ဆိုရုပ်ပိုင်းဆိုင်ရာအဖြစ်ကမ္ဘာမြေပုံထဲတွင်ပါဝင်ဖို့ခက်ခဲလာပါတယ်ပင်စမကရှေးအောင်ကျမ်းစာတစ်ခုနာရပတိတရားချရိယစဝါရောတရားတွင်မြင့်မို့တော်ဟာကမ္ဘာဘဲဟွန်တွင်ရှိသည်ဟုကြားရတော့လေမမြင်ရသောဟုဖော်ပြထားပါသည်ဒါဖြင့်မြင့်မို့တော်ကိုသိပ္ပံနိကြတီလငင်အတိအကျသတ်မှတ်ရန်ခက်ခဲကြောင်းပညာရှင်များကဆိုကြပါသည်အချို့အားဖြင့်ဆိုရမယ်ဆိုရင်မြင့်မို့တော်ဟာရုပ်ပိုင်းဆိုင်ရာအားဖြင့်ကျွန်တော်တို့မြင်တွေ့နေရတဲ့ကမ္ဘာမြေပြင်နဲ့ထပ်တူမကြပဲနာမ်ပိုင်းဆိုင်ရာသို့မဟုတ်တီးခြားအာကာသနယ်ပယ်တစ်ခုမှာတည်ရှိနေနိုင်ခြင်းကြောင့်သာသိပ္ပံနည်းကျရှာမတွေ့နိုင်ခြင်းဖြစ်နိုင်ပါတယ်။မြင့်မို့တော်ရဲ့အယူဆဟာဗုဒ္ဓဘာသာတွင်နဲ့နှလုံးသားထဲမှာအမြင့်တွဲနေရတုံတင်မကအနုပညာနဲ့ဘိဓုခလက်ရာတွေမှာလည်းထင်ဟပ်နေပါတယ်။ဘာလီကျွန်းကမေရုဖျားเจ้าဆောင်တွေမြန်မာတို့ရဲ့ပြဆက်အဆင့်ဆင့်ဟာမြင့်မို့တော်ကိုရည်မှန်းပြီးတိဆောက်ထားတာပါ။ဒါတင်ပဲမကပါဘူး။မြန်မာတို့ရဲ့အလွန်လေးနက်တဲ့ဆိုရိုးတစ်ခုရှိပါတယ်။မိဘကျေးဇူးမြင့်မို့ဦးတဲ့အတိုင်းအတာမရှိကြီးမားလာသောမြင့်မို့တောင်ကြီးနဲ့နှိုင်းရှင်ပြီးမိဘတွေရဲ့မေတ္တာနဲ့ကျေးဇူးတရားကိုဖော်ပြထားတာထင်လို့ဒါဟာကျွန်တော်တို့ရဲ့ယဉ်ကျေးမှုမှာမြင့်မို့တောင်ဟာဘလောက်ထိအရေးပါတယ်လဲဆိုတာကိုသက်သေပြနေတာပါမြင့်မို့တောင်ဆိုတာရုပ်ဝိထုအရာရှိခြင်းမရှိခြင်းနဲ့ကျွန်တော်တို့ရဲ့စိတ်ဝိညာဉ်ယဉ်ကျေးမှုနဲ့ကိုယ်ကျင်တရားတွေရဲ့ဘေဟွန်ချက်အဖြစ်ထာဝရတည်ရှိနေအောင်ပါစัจ java လာရဲ့လွတ်ရော်ချက်တွေကိုရှာဖွေရင်ကျွန်တော်တို့ရဲ့ယင်ထဲမှာလည်းအတိတရားနဲ့မေတ္တာတရားမြင့်မို့တောင်ကြီးတွေတည်ဆောက်နိုင်ကြပါစေလို့ဆုတောင်းရင်းနဲ့အားလုံးပဲကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေတာဓုတာဓုတာဓု